这样嘛，可不好了。前面都是高粱的。我那明天。张三不露的，张三不露的。我明天张三喝的嘟嘟不高粱吗？好的，好的。到高粱，张三啥啤酒？好的。这三西嘛，别把我估计都来闹的呀。我别了，那都别了，我没有别了，没有。好的，那过来了没有？我没有事，那我还得平安呢。后面俺都不平安吧嘞？多恁吃过刚弄的怎么样？我表吧，过去看吧，前面进去拉吧，我们。老三不要了，ยาบีก็ซาเปนบามามาสิอ่ะโหซาเปนน่ะกว่าโหบะก็ซาเปนบามามาสิอ่ะโหดิโพอ่ะมามาเลยอ่ะมาเลยอ่ะโหบะก็อแซนเยกับบลูเยชุบซีเยเพลินเลยนะอ่ะแซนก็ชุบซีเยอะแล้วดิบะก็โคจอซินเลยเยมองทูเยซับเรนเยตอซินซาเปนโตโพดรีโตโกมาเลยโกยิน ตอนเนี้ยมันที่เอาอยู่ใช่มั้ยซับไปทั่วๆ
တယ်ကိုကင်မရာစောင်းနေတယ်တဲ့ကိုကင်မရာကကင်မရာဒီမှာတော့လောက်ဆက်ရဲ့ကိုရင်းတော့အောင်လည်းချာပါရပါဗျာဘုတ်သီပါဆင်ပြေလားမလို့ကောင်းကောင်းတော်တယ်ကောင်းနေတာဟုတ်တယ်ဘုတ်ပါအဲ့ဒါအကိုလေးကိုကခက်နေတဲ့အချိန်မှာမမီတော့ပါဘူးမမီတော့ဘူးကိုအရင်ဟိုကဆုံးတော့ရတယ်ခက်ခင်တော့ကခက်နေအဆင်မပြေတော့ဘူးဘုရားဘုရားညာရောပါဟေးဘောလုံးဘောလုံးဟာဟာနိုင်ထဲမှာတယောက်နဲ့တယောက်ရန်စကားပြောတာတွေဆဲတာတွေဆိုတခါလေးဘလို့ပါလားသူပြောထားတာပါဘုရားကောမန်ထဲမှာဆဲတာတွေရန်စကားပြောတာတွေဆိုတခါလေးဘလို့ပါလားဒီနောက်လားเยอะๆๆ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 
းစုပါကိုကျွန်းလှည့်ပေးနေဟုတ်တယ်အတန်ဝင်တယ်အတန်မထွက်တာမှာဒီဖက်ကိုယ်တိုင်ပြောနေရပါမနေ့ကចောင်းစရာပေါ်អော်ឡាများွားလို့ပါကိုကျေးဇူးပါကိုကန်နူးသားလေးကိုအမေကခတ်တော့မှမယူပြောလို့ပါကိုသုံးသုံးဘွဲ့ပိုက်မြင့်၅ပဲ၈ပဲကို၅ပဲ၈လား၅ပဲ၆လားမသိဘူးသုံးသုံးဘွဲ့ကဟုတ်တယ်သုံးဘွဲ့၅ပဲ၈ပဲ၅ပဲ၈ပဲလဲကိုကြတူပဲဟုတ်တယ်အဲ့ဒါတော့ပဲဘိုးရေဘိုးလာပါဦးတော်နေပါလေ။អော်ဆန်းပါစေ။ဒီလိုပါ။ဒီလေးရလေ။ဟုတ်ပါပါ။ဒီနေ့မှာကျန်တာကပြောပြီးတော့ထိုင်ခိုင်းလိုက်ရအောင်။ဟုတ်ကဲ့။ဒီနေ့ကတော့ပြေးတာမဟုတ်ပါဘူးနော်။ကျေးဇူးတင်ပါတယ်နော်။ဒီနေ့ကပြေးတာမဆိုးရဲကြီးပါရဲ့။ဒါပြီးတော့လေးဒီကိုပါ။သူ့ပြည်သားနဲ့သူသွားလိုက်မှာကိုကြီးရယ်။ဘာလို့အခုတုံများ။ဟုတ်ကဲ့။အစံဘွဲကဒီဘွဲကနှစ်ဘွဲရှိသေးတယ်ခဏဒီဘွဲနှစ်ဘွဲပြီးမှအစံဘွဲဖြစ်ပေါ်နေတယ်ဘွဲကဒီနေ့ဒီဘွဲကရိုးထိုးတစ်ဘွဲချုပ်တစ်ဘွဲချုပ်တစ်ဘွဲရင် open ဘွဲပွင့်တော့နောက်ဘွဲကတင်ဆက်သူကြီးဖြစ်သွားတယ်ဟာပြောပါဟာလားဖြစ်တူကတူကတူလက်ထောက်ကြတာထောက်ကြတာဟန်လက်ဆော်လိုက်ရဟန်လက်ဆော်လိုက်အားရတော့အားရတယ်ဒီကအစားအိုးပန်းပါကနအစားခရိုရိုက်ပါလိမ့်မယ်ဟိုတင်ဆက်သူကြီးဖြစ်သွားတယ်။ဒါကချက်ကုတယ်လို့ဆိုတာဟန်ကလက်ဆော်လာတယ်။နေရာရတယ်။တင်ဆက်သူကြီးဖြစ်တော့တယ်ခလေးလေးကိုနှလုံးငါးကလက်တော့မဟုတ်လားလာခလေးလေးခလေးလေးကိုခဏပေးလို့လိုက်နေခလေးလေးကိုခဏပေးဟမ်။ဟိုင်လေဟန်ကလက်တော့မဟုတ်ဘူးဟန်ကလက်ဟန်ကလက်ဆော်မရမယ်။အပါသားသွားရအောင်โอเคงาโหเป้ตั้วเปียวมามินุไตมินางาโหเป้ตั้วเปียวโอเคโอเคโอเคแม่นแน่เอ้ยจะไปแล้วบ่ต้องก็มาต้องเลยมาต้องเลยคนนี้หมดว่ะดีกองเนี่ยมินุเปียวได้อ่ะดีเป้เปียวได้อ่ะมล่ะก็ไม่รอก็ไม่มาจ้องเสียก็ต้องๆเว้ยไม่ผิดผู้นี่กูมะเนี่ยจ้องเสียต้องๆเว้ยไม่ผิดผู้นี่ต่อเว้ยไอ้หนูมาต่อเว้ยมินเล่มออกแท้ไหลดิโหจ้าได้ออกเล่มมาแท้อ่ะเอาแท้ละต้องเนี่ยดูล่ะအစုတ်ကိုပြောရမှာလားပေါ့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 တော်တော်လားဟုတ်တယ်ရရလဲလဲလိုက်လေလဲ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 မတော်တယ်ပဲပိုင်းငါးပဲနဲ့အဆန်တော့ကကိုပေးရိုက်လို့မရဘူးလားသူတို့စားပြီဘယ်လိုလုပ်ထားလဲမသိဘူးသူစားပြီ open ဆိုတော့နောက်ကနေပို့ပေးရလို့ရတယ်ဟဲ့ရှိတာဒီ save hello save ဘူးလေးပေးပါအောင် save ဘူးဟမ်ဟုတ်ပါဘူးဗျာ။အောင်းနေပါမယ်။မလာဥပ္ပနာကြီး။ရှိရတယ်၊သွားလေ၊ဟိုသွားလေ၊ဟိုမှာရှိမယ်တဲ့။ဟဲ့အဲ့ဒီအဲ့ဒီကိုလိုက်သွားလိုက်၊သူအဲ့ဒီကနေသွားလိမ့်မယ်သိလား။မှန်ပါနော်။ပြောရပြောသွားရင်။ဟုတ်ဟုတ်။မလာဥပ္ပနာ။မှန်မောင်လေးအလုပ်တွေကြည့်လို့နော်။ဟုတ်တယ်။ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့နော်။ဟုတ်ကဲ့နည်းနည်းခွင့်ပါလိုက်နဲ့သူတို့လည်းနားရနာတော့နားရနာတော့တော်စင်ကလက်နာွားတာခင်ဗျာနည်းနည်းတုတ်ကြလို့အခုဟန်ကလပ်နဲ့ကပီခတ်နေတာခင်ဗျာဝါလေဝါလေဟေးဟေးလောက်လေဟိုက်ပေါ်ပါဟိုက်ပေါ်ကမရှိပါဘူးဆရာလေးကလည်းခီးသွားပါဘူးဟိုက်ပေါ်ပါဟေး
ดูแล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 ด
mà gì đâu, bà trong này là chỉ quế à, cú với cả em nhẹ tài, quá thì quá, à, chị em mai lâu này à, một rồi, chú phu lùi thì mấy hố gầm còn là chỉ biết rồi, mấy mấy nhà mà rồi mấy nhà này sẽ lại, nhiều quá xảy ra mình sao mà nhiều quá, nhiều quá bạn này tua thì quá bạn thì mấy mấy bốc lấy bốc thì sẽ ra bạn, rót bạn này, chỉ là chăng hàng gì, chăng hàng là còn. Mẹ đó đi là con đi đó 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 chị để bông như mày nói đi quên thì mà ok mày đang gạt bông ra đi ra đi ok nó quên là nó quên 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 chị đi quên Hey,
吃了。对呀，对吧？走走走，有有。没弄脏。脏脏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 脏。脏不脏没？脏提前搞我嘛去。哎呀，我那衣服脏。哎呀，搞我嘛去，够够个烂。这爸爸嘛。没搞的搞。7 lah, kau ini. Ia, ia, ia. Kau tidak. Ya, ya, ya. Hei, kau kau jadi. Menu, menu. Hei, lebah. Ini lebah. Hei, lebah. Kau tu jawa lo lah. Hai lah bang. Kolong macam apa kalau memang tak ada apa ni le? Kolong macam tak ada apa tu memang jodoh lah. Esia kolong mah? Esia kolong mah? Okay mah, okay kau. Okay okay, lau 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 kan memang tu lah. Okay kan, okay okay na, ho ho. Kolong, lay dia luar cuma kau ni, masa kau tu biar mana? Biar. Masa kau tu biar mana? Tiada muda bantu biar. Muda bantu tu biar mana? Masa kau tu muda malu mana? Biar mana, mohon biar mana, siapa biar mana, bawa biar mana? Kau bawa biar mana? Kau. Kelilu cukup itu bawa kan? Kau dah kelilu. Maybe. Come on. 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 Kolong mana tu baru? Kolong masih lagi. Tak luar dah tu, aje mana malam. Saya pilih rumah ibu lah. Kalau ni, ni nama tak ada. Cik Cik, Cik Cik, Cik Cik. Hei, boh, ada jalan boh. Yang aku muiwa ni aku, muiwa tu memang ni, mau muiwa. Ada gua, di kampung si mah juga gua, kata kak. Kampung si mah juga memang. Wan lah bang, tak kira mah. Pulau Dongsu ni. Pulau Dongsu nak pergi dekat.
那我们这里面过，三九八八的。他那土土啊，我那不厉害嘛，我那不厉害。没有，我那不厉害，谢谢你。那个，那个，我那不厉害。三口，三口啊，刚我们，三口啊，刚我们，他那个我马三。 过来，你没有了。过来，过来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 
妈变的。快点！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 
တယ်ဆက်လိုက်လေအဲ့မှာဝေးရလေလေတရမလားတို့တို့တမ်းနဲ့လုံးလေတရားကြည့်နေရတာပါတကယ်တရားကြည့်နေကိုကြိုက်တယ်တို့အားပေးပါရှေ့ထုတ်ခြင်းနဲ့တိတ်တာပိုင်ကတော့ပြတ်တာဆက်တာဟုတ်ကောကောကျွန်တော်ကပြီးတော့ဟုတ်ကဲ့ကျွန်တော်ကတော့ထိုးတယ်ဟုတ်ပါဘူးဘယ်လောက်ပြီးဘယ်လောက်ပေါ့ပါလဲဘယ်လောက်လာပြီးဟုတ်လားကွာအမှတ်ရတယ်အာခေါင်းမွန်ချက်ဒီလေဒီကောင်လေးကဘလူးပေါ့လေဒီလုံးလေးပါနော်ကျွန်တော်ကကံပြူအားမပေးဘူးဒီလားကြော်ထူးကြော်ထူးကျွန်တော်ပါအားလုံးပါဟုတ်ကြောက်လို့ပါဒီခပ်လို့မရဘူးလမ်းလေးခပ်လို့မရဘူးအဲရပြီအဲရပြီအဲ့ဒါမရပြီဟဲ့အားရောက်ပါပြီကျောင်းရောင်းကျောင်းလာကျောင်းလာအားလေးကျွန်တော်ကဘောမလို့ချားလေဟေးဟုတ်ကူပါအေးငါဒီလိုအပြင်းအောင်လေဟေးဟုတ်ကူပါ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 ဟေး
ปอมมาแม่ยาบียาบีเอาไว้ยา ชุดนี้ป่วยสงสารกับอยู่ไว้กันมาชุดนี้นะป่วยไม่ติดเลยคนนั้นได้ป่ะพี่เนี่ยเออได้ป่ะยาเยอะเยอะเยอะมานี่เฮ้ยกับลูกพี่ติดเยอะๆไปบ่บาไม่ใช่มีอะไรอ่ะมีอะไรอ่ะก็มีเด้อ 1 2 3
玩猪吧。赶紧赶紧，那那那，好吧，对，奶奶好在。那你下呀，奶奶看。奶奶你来。哎。两位。老李。加油啊！对。然后雷锋哥又上来了。好。我第一个背下来讲了，怎么样？搞背不背？地下的，不查的，蹲地来，地下的，对吧？地搞来蹲地来，地搞地了，都交，都交的地。你的，给你爷爷。手机啊，姑娘，手机都可得他们，然后那么没来，然后不买了。他给他买什么？没有就完了，没有呢。我们一起学。